လမ်းမှာဟောင်းသမျှခွေးကိုထိုင်ပြီးခဲနဲ့လှမ်းပေါက်နေတော့ကျွန်တော်တို့သွားကျင်တဲ့ပန်းနဲ့အချိန်မီရမှာမဟုတ်ဘူးတဲ့ကိုလှုပ်တဲ့လှုပ်ရက်ကအများကောင်းကျိုးအတွက်ဖြစ်နေပြီဆိုလို့ရှိရင်ဘသူဘာပြောပြောဂရုမဆိုင်နဲ့ဘသူဘာပြောပြောဂရုမဆိုင်နဲ့လူတွေကိုဂရုမဆိုင်နဲ့ပတ်ဝန်းကျင်ဂရုမဆိုင်နဲ့ဆိုအဲ့ဒါကိုပြောတာဂရုဆိုင်တဲ့နေရာမှာပဲဆိုင်ဆိုင်ဂရုမဆိုင်တဲ့နေရာမှာမဆိုင်ဘူးအဲ့ဒါဂရုမဆိုင်ခြင်းရဲ့အမှုပညာပဲတခြားသူတွေစိတ်တက်အင်အားရော့နေတဲ့သူတွေကိုစိတ်တက်ခွန်အားရှိသွားအောင်ပြောရတာဒီကျွန်တော်ရဲ့ passion ဖြစ်တယ်ကျွန်တော်ရဲ့ဝါသနာဖြစ်တယ်ကိုကြောင့်တစ်ဖက်သားပျော်ရှင်သွားတာကိုကြောင့်တစ်ဖက်သားအပူပင်တော့ကကျင်းသွားတာကိုကြောင့်တစ်ဖက်သားရှုပ်ထွေးနေတာရှင်းသွားတာကိုကြောင့်တစ်ဖက်သားပျောက်နေတဲ့လမ်းတွေမြင်သွားတာအဲ့ဒီလိုမျိုးကိုညီနိုင်ခြင်းဟာအခုဒီဘဝအောင်မြင်မှုတွေနဲ့မကနောက်တန်တရာဘဝအောင်မြင်မှုအထိပါတန်တရာအောင်မြင်မှုအထိပါကျွန်တော်အတွက်အထုံးပါရမီကောင်းတွေပါဝင်သွားမယ်လို့ကျွန်တော်အနေနဲ့ယုံကြည်တယ်ဒီယုံကြည်ချက်နဲ့ပဲကျွန်တော်ပြုလုပ်နေတာဖြစ်တယ်ဝေဖန်တဲ့သူတွေလည်းရှိတာပဲပြောတဲ့သူတွေလည်းရှိတာပဲဒါပေမဲ့အဲ့ဒါတွေလက်ချိုးရည်လို့ရပါတယ်အားပေးတဲ့သူတွေနဲ့တကယ် life ကိုတကယ်ပြောင်းသွားတဲ့သူတွေအတိညာပွင့်သွားတဲ့သူတွေကတောင်ပုံရပုံအများကြီးပဲရှိတယ်ဟုတ်ပြီနော်ဆိုလိုချင်တာဒီကျွန်တော်ရဲ့မျှဝေမှုတွေကြောင့်တိုးတက်ဖွံ့ဖြိုးသွားတဲ့သူတွေပို့ပြီးတော့များတယ်အဲ့တော့ကျွန်တော်ဝေဖန်မှုတွေကိုတိတ်ပြီးတော့ဘယ်လိုမဆိုင်ဘူးဘာဖြစ်လို့လဲကိုစေတနာကိုရဲ့မေတ္တာကိုသွားနေတဲ့လမ်းကိုရှောက်နေတဲ့လမ်းကိုတည်တယ်အဲ့တော့ပြီးခဲ့တဲ့ရက်ကလည်းစီးပွားရေးနဲ့ပရာဟိတာနဲ့ပတ်သက်တဲ့အကြောင်းပြောခဲ့တယ်เนาะအဲ့တော့ကိုလှုပ်တဲ့လှုပ်ရက်ကအများကောင်းကျိုးအတွက်ဖြစ်နေပြီဆိုလို့ရှိရင်ဘသူဘာပြောပြောဂရုမဆိုင်နဲ့ဘသူဘာပြောပြောဂရုမဆိုင်နဲ့လူတွေကိုဂရုမဆိုင်နဲ့ပတ်ဝန်းကျင်ဂရုမဆိုင်နဲ့ဆိုတော့အဲ့ဒါကိုပြောတာဂရုဆိုင်တဲ့နေရာမှာပဲဆိုင်ဆိုင်ဂရုမဆိုင်တဲ့နေရာမှာမဆိုင်ဘူးအဲ့ဒါဂရုမဆိုင်ခြင်းရဲ့အမှုပညာပဲလေဟုတ်တယ်မလားအဲ့ဒါကိုကျွန်တော်တို့ခွဲခြားသိဖို့လိုအပ်တယ်ဂရုမဆိုင်တဲ့အရာတွေကိုဂရုဆိုင်နေကိုပဲစိတ်ပင်ပန်းကိုပဲစိတ်ရှုပ်အောင်ဒီခါလေးမှာခေါင်းထဲကမလိုတာတွေဖယ်ထုတ်ပြရမနည်းရပြောသလိုပဲစင်ယုတ်ကြီးထုတယ်ဆိုတာစင်မဖြစ်စေတဲ့တက်သားစားတွေကိုဖယ်ထုတ်ပြရသလိုပဲပျော်ရွှင်ခြင်းမပျော်ရွှင်စေခြင်းမပျော်ရွှင်စေတဲ့အရာတွေဖယ်ထုတ်ပြရမယ်စိတ်ချမ်းသာခြင်းစိတ်စင်းရဲစေတဲ့အရာတွေကိုထွန်းထုတ်ပြရမယ်ဖယ်ထုတ်ပြရမယ်ကျွန်တော်တို့စီမှာမထားနဲ့အဲ့ဒီလိုမျိုးကျွန်တော်တို့ကလှုပ်ရမှာဖြစ်ပါတယ်သွားရမှာဖြစ်ပါတယ်ဟုတ်ပြီနော်အဲ့တော့အများအကျိုးရွက်တယ်ဘူးကခနိုးခနဲ့စိုးကဲ့ရဲ့လဲမရွက်မဆောင်ကိုလမ်းကြောင်းကိုစိတ်ကောင်းနှင်ရှင်ရှေးရှုနှင်လို့နော်အဲ့ဒီကြံရလေးရှိပါတယ်ကြဘူးကြမယ်လို့ထင်ပါတယ်เนาะအဲ့တော့အများကောင်းကျိုးရွက်တယ်ဘိုးကကျွန်တော်တို့လှုပ်တဲ့အလုပ်ဒီအများအတွက်အကျိုးရှိတယ်ကိုဆောင်ရွက်နေတဲ့အရာဒီတစ်ဖက်သားအတွက်အကျိုးကျေးဇူးရရှိစေတယ်ဆိုလို့ရှိရင်ခနိုးခနဲ့စိုးကဲ့ရဲ့လဲကျွန်တော်တို့ခနိုးခနဲ့ပြောတဲ့သူကြီးရှိတယ်ကွန်မန်ကနေတစ်ဖုံးချက်ပေါက်မှတစ်ဆင့်ဟုတ်တယ်မလားအဲအပြင်မှာဖုန်းဆက်တာတစ်ဆင့်ပြောတဲ့သူကြီးရှိတာဖြစ်တယ်ခနိုးခနဲ့ဆိုခဲ့ရလေမရွက်မဆောင်ကိုလမ်းကြောင်းကိုစိတ်ကောင်းနှင်ရှင်ရှေ့ရှုမြင်တော့ကိုသွားတဲ့လမ်းကြောင်းစိတ်ကောင်းနှင်ရှင်ပြီးသွားနေပုံပဲအဲ့ဒါကြီးကြံခဲ့လိမ့်မယ်ဟုတ်ပြီနော်အင်္ဂလိပ်ဒီအဆိုရိုးစကားလေးတစ်ခုရှိတယ်ကိုသွားနေတယ်ကိုရှောက်နေတဲ့လမ်းကိုသွားနေတဲ့ပန်းတိုင်ကိုသွားနေတဲ့တစ်ချောင်းမှာဟောင်းသမျှလမ်းမှာဟောင်းသမျှခွေးကိုထိုင်ပြီးခဲနဲ့လှမ်းပေါက်နေတော့ကျွန်တော်တို့သွားကျင်တဲ့ပန်းတိုင်ကိုအချိန်မီရမှာမဟုတ်ဘူးအဲ့တော့ကိုကလမ်းကြောင်းသွားနေရလမ်းမှာပေးပါခွေးတွေဟောင်းနေသူကသူလိုဟောင်းပါစီဟုတ်ပြီလားကိုကရှောက်ရမှာကိုရှောက်ရမှာရှောက်ရမှာဒီကိုအလုပ်ဟောင်းရမှာဒီအဲ့ဒီသူရဲ့ခွေးရဲ့အလုပ်ခွေးရလဲခွေးအလုပ်လုပ်တာပဲကိုကလဲကိုအလုပ်ကိုလုပ်တာပဲတကန့်စီခွဲထားတယ်သွားမရောနဲ့ဒီခွေးကငါ့ကိုဟောင်းတာပဲငါကဘာဖြစ်မင်းကဘာကောင်းမှန်းလို့လဲသူနဲ့သွားရန်ဖြစ်ပြီးသူ့ကိုခဲနဲ့သွားပေါက်နေရင်ကိုသွားမဲ့ဘန်းနိုင်ရောက်မှာမဟုတ်တော့အလကအချိန်နောက်နေကြံကြာတယ် energy တွေလကားကုန်တယ်ဟုတ်တယ်မလားအေးဟုတ်ပြီဟောင်းချင်းဟောင်းပို့ကိုသွားမှာဝေးသွားပြီဆိုဟောင်းတဲ့သူကကြံခဲ့လိမ့်မယ်သူဟောင်းလဲကိုမကြားတော့ဘာဖြစ်လဲကိုကဝေးကြီးရောက်သွားတာတိုက်သလားဟောင်းဟောင်းတာဒီသူ့လို့ရှောက်တာဒီကိုလို့စိတ်ကောင်းနေရှင်ရှေ့ရှုနေတော့ပန်းနိုင်မရောက်သွားဖို့ပဲလိုတာအေးစစ်စစ်ပဲဘဝမှာနေတတ်ရင်ကျေနပ်စရာပဲအခုလိုဗီဒီယိုလေးတွေကို
အမြဲအားပေးခြင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ YouTube Channel လေးကို Subscribe လုပ်ထားဖို့အတွက်ဖိတ်ခေါ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်